တွေလည်းအားလုံးမင်္ဂလာပါရှင်။နော်ဒီနေ့ကကြတော့အခုကိုယ်တိုင်အိမ်မှာလှုပ်လှုပ်ရတဲ့နေ့လေးဖြစ်ပါတယ်။အာလှုပ်လှုပ်ရတဲ့နေ့ကတော့ဒီနေ့ကကြတော့တီရှန်ကအသေးစိတ်ကိုပြောပြပေးသွားမယ်။ပြီးတော့ကိုပါကိုအိမ်မှာလှုပ်လှုပ်ရတယ်နော်။ကိုပါကိုဒီ like ကနေပြီးကြည့်ပြီးတော့မှပြန်လှုပ်မယ်ဆိုလို့ရှိရင်လည်းရတယ်။ဒါမှမဟုတ်လို့ရှိရင်ဒီ like တန်းမှာတစ်ခါတည်းလှုပ်မယ်ဆိုလို့ရှိရင်လည်းရတယ်နော်။လိုအပ်တဲ့ပစ္စည်းလေးတွေကကြတော့အများကြီးတော့မဟုတ်ပါဘူး။နော်ဒီနေ့ကကြတော့အရင်အိုးဆိုကတီရှန်တို့တွေအားလုံးဒီဘာလို့လိုအပ်လဲဆိုတော့ကိုကငွေကြေးနဲ့ပတ်သက်ပြီးတော့မှကန်ကောင်းချင်တယ်နော်လက်လာပါတွေရွှင်ချင်တယ်ဆိုလို့ရှိရင်တော့เนาะဒါဆိုလို့ရှိရင်တီရှာတို့လိုအပ်တဲ့ပစ္စည်းလေးတွေကကြတော့ဒါကြတော့မှန်လေးပေါ့เนาะမှန်တစ်ခုလိုတယ်မှန်လေးတစ်ခုလိုတယ်ပေါ့เนาะပြီးလို့ရှိရင်ဥပမာဖန်ခွက်အကြည့်ပေါ့เนาะဖန်ခွက်အကြည့်အောင်လေးဒီလိုမျိုးဖန်ခွက်အကြည့်အောင်လေးတစ်ခုလိုတယ်ပြီးလို့ရှိရင်ရေလေးနဲ့ပေါ့เนาะပြီးလို့ရှိရင်ဒီလိုမျိုးလက်သေးညံပေါ့နော်ဒါလက်သေးညံကကြတော့အပြင်းတီချေပြောပြမယ်နော်ပြီးရင်ဘောပင်အနီရောင်တစ်ချောင်းလိုတယ်နော်ဒါလေးလေးပဲပြောဘောပင်အနီရောင်လေးရှိတဲ့သူဆိုအဆင့်သေးရှိတယ်ဆိုလို့ရှိရင်တော့အဆင့်သေးရှိတဲ့သူဆိုရင်တော့အဆင့်သေးလို့လို့ရတယ်နော်ပစ္စည်းက၄မျိုးပဲလိုပါတယ်၄မျိုးလေးပဲလိုပါတယ်နော်အားလုံးမင်္ဂလာပါနော်ဒါကြတော့တီချေတို့ကဘာဖြစ်လို့ဒါလေးလေးလောက်ခိုင်းတာလဲဆိုလို့ရှိရင်တီချေတို့ရဲ့ငွေကန်နေပေါ့နော်လူတိုင်းမှာငွေကြေးနဲ့ပတ်သက်ပြီးလို့ရှိရင်ပိတ်နေတဲ့အရာလေးတွေလည်းရှိတယ်မလုတ်ဖြစ်တဲ့အရာလေးတွေလည်းရှိတယ်အဲ့ဒီအရာလေးတွေကိုဒီနေ့မှဖွင့်ပေးသွားမယ်เนาะဒီအရာလေးကိုတီရှာသုံးခဲ့တဲ့အချိန်မှာတခြားသောဆရာတွေလည်းမျှဝေထားတာရှိတယ်เนาะဒါပေမဲ့တီရှာကကျတော့ဒီ live မှာတခါတည်းမျှဝေပေးတယ်မသိသေးတဲ့သူတွေလည်း live လို့ရအောင်သိမိသားသူတွေဆိုလို့ရှိရင်လည်းပို့ပြီးတော့အဆင်ပြေတာပေါ့เนาะဒါကတော့လုတ်ကြည့်ပါ live လုတ်ကြည့်ပါဘာဖြစ်လို့ live လုတ်ကြည့်ခိုင်းလဲဆိုလို့ရှိရင်တီရှာကိုယ်တိုင်ကလည်းဒီနီးလေးတွေကိုသုံးခဲ့တယ်ပြီးလို့ရှိရင်ကိုကတဘာဝနီးတွေကိုပဲတီရှာတို့သုံးတယ်เนาะတဘာဝနီးကိုပဲတီရှာတို့သုံးတယ်ဆော့ပင်အနီရလာရပါတယ်เนาะဆော့ပင်အနီလည်းရပါတယ်ဒီဘောပင်အနီလည်းရပါတယ်เนาะကိုမှရှိတဲ့အနီအောင်ဆိုရင်ရပါပြီเนาะအနီအောင်ဆိုရင်ရပါပြီဒါကြောင့်မလို့ဒီချေတို့ကလှုပ်ကြည့်ပါငါငွေကြေးကတိတိတသားလေးနဲ့ကိုမှကံကပွစ်သွားလိမ့်မယ်ဘာကြောင့်ကံကပွစ်သွားရတယ်လဲဆိုလို့ရှင်ဒီချေတို့ကတခါတရံမှာဒီချေတို့စီမှာပေါ့เนาะငွေကြေးကကံကောင်းချင်ပေမဲ့လည်းမပွစ်ပဲနဲ့ပိတ်နေတဲ့အရာလေးတွေရှိတတ်တယ်အဲ့ဒီပိတ်နေတဲ့အရာလေးတွေရှိတဲ့အခါကြလို့ရှင်ဒီချေတို့ကကိုပြန်ပြီးတော့ဖွင့်ပေးရတယ်เนาะကိုပြန်ပြီးတော့ဖွင့်ပေးရတယ်โอเคဒါဆိုလို့ရှိရင်ဒီချေတို့တွေစတင်မယ်เนาะစတင်ကြမှာဖြစ်ပါတယ်တကယ်လို့အဆင်သင့်ရှိတဲ့သူဆိုလို့ရှိရင်ယူထားလို့ရတယ်เนาะမှန်လေးကကြတော့မှန်လေးကကြတော့เนาะကိုနေ့စဉ်သုံးတဲ့မှန်ကိုမယူပါနဲ့เนาะနေ့စဉ်သုံးတဲ့မှန်ကိုမယူပါနဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီချေတို့ကဒီမှန်ကိုဒီချေတို့ကဒီဟာလုတ်ပြီးွားပြီဆိုရင်သုံးလို့မရဘူးเนาะပြန်ပြီးတော့သွားကြည့်လို့မရဘူးเนาะသူ့ကိုတိတထားရမှာဖြစ်တယ်เนาะအဲ့ဒါတော့ရက်ထားရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီချေတို့ကအမြဲတမ်းကိုကြည့်နေတဲ့မှန်ပြီဆိုရှင်မေ့ပြီးတော့တောင်းမယူလိုက်ပါနဲ့ဒီလိုမျိုးဥပမာကိုမသုံးတဲ့မှန်လေးတွေပေါ့เนาะကိုဥပမာဘယ်လိုပြောမလဲမှန်တိတ်လေးဒီလိုမျိုးမှန်လေးတွေလည်းရတာပေါ့เนาะဒီဟာမေကပ်ပူတဲ့ကမှန်လေးတွေပေါ့เนาะအဲ့လိုမေကပ်ပူတဲ့ကမှန်လေးဆိုလို့ရှင်လည်းရပါတယ်နောက်တစ်ခုကကြတော့ဒီလက်ကင်လို့ရတဲ့မှန်လေးတွေလည်းရတယ်အဲ့လိုမျိုးပေါ့နော်ဒါလေးကိုတီချေတို့ကတိတလေးထားပေးမယ်နော်ရတယ်မှန်လေးထောက်လည်းရတယ်နော်မှန်လေးထောက်လည်းရတယ်မှန်လေးထောက်လည်းရတယ်နောက်တစ်ခုကမှန်ဝိုင်းလေးလည်းရတယ်ကိုမသုံးသုံးနေ့စဉ်မသုံးတဲ့မှန်လေးဆိုရင်ရပြီပေါ့နော်အဲ့လိုမျိုးရတယ်နော်โอเคဒါဆိုလို့ရှိတီချေတို့တွေစတင်ကြမယ်နော်တီချေတို့တွေစတင်ကြမယ်ဥပမာဒီလက်တညာကကြတော့တီချေတို့ကဘာလို့ရမှာလဲဆိုလို့ရှိရင်ဒီလက်တညာကကြတော့တီချေတို့ရဲ့လက်တယ်လေးတစ်ချောင်းလိုတယ်နော်လက်တယ်လေးတစ်ချောင်းလိုတယ်ကိုရဲ့လက်တယ်ခြေသေးတွေမပါဘူးနော်လက်တယ်လေးကိုပဲလိုအပ်တာဖြစ်ပါတယ်လက်တယ်လေးကိုလိုအပ်တယ်နောက်တစ်ခုကဒီလိုမျိုးဖန်ခွက်လေးထက်ကိုတီချေတို့ကလက်တယ်လေးကိုထည့်လိုက်မယ်ကိုရဲ့လက်တယ်ကိုထည့်မှာဖြစ်တယ်နော်ကိုရဲ့လက်တယ်ကိုညှပ်ပြီးတော့ထည့်လိုက်မယ်နော်ပြီးမှရေကိုတောက်ရေတပ်ပဲအဲ့ဒီတပတ်တော့သုံးမယ်နော်တချို့တော့သူတွေကကြတော့ရိုးရိုးရေလဲတုတ်ခိုင်းတာရှိတယ်နော်တချို့တော့ကကြတော့အတော့ရေတာကိုပဲတုတ်လိုက်မယ်ကိုကတတ်တတ်ရှင်းရှင်းလေးလိုအပ်တာဖြစ်တဲ့အတွက်ကြောင့်မို့နော်အဲ့ဒါကြောင့်မလို့တော့ရေတာကိုပဲတချို့တော့ကဟိုထက်လိုက်မယ်ထက်လိုက်ပြီးွားပြီးဆိုလို့ရှိရင်တချို့တော့ကဒီထက်လိုက်ပြီးွားပြီးဆိုလို့ရှိရင်တော့အဲ့ဒီထက်ထားတဲ့ကိုရဲ့လက်တွေကဘာကြောင့်ညှမ်းပြီးတော့ထက်လိုက်ရတာလဲဆိုလို့ရှိရင်တချို့တော့မှာပိတ်နေတဲ့ကံတရားဆိုတာရှိတယ်ပိတ်နေတဲ့အရာလေးရှိတယ်ဒါဒီနီလန်းကကြတော့เนาะတချေအယုံဆိုပြောချင်တာကဒါဒီနီလန်းလေးဒီနောင်နိုင်ငံကနေပြီးလာတဲ့နီလန်းလေးဖြစ်တယ်เนาะတကယ်ထိရောက်တဲ့နီလန်းလေးဖြစ်တယ်တချို့သောဆရာတွေလည်းတင်ပြထားတာလေးရှိပါတယ်เนาะတချို့သောဆရာတွေလည်းတင်ပြထားတာရှိတယ်ဒါပေမဲ့ဒီလိုက်မှာတော့တချေကကြတော့မသိသေးတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်သိတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့ရှိရှိလင်းလင်းလေးပြီးအောင်တချေကသိချလေးနဲ့တင်ပြပေးသွားတာเนาะပြောပြပေးသွားမှာဖြစ်တယ်เนาะဒါကဒါနောင်နိုင်ငံလူတွေဆိုလို့ရှိရင်ဒါကဘယ်လိုပြောမလဲဆိုရှင်တကယ်ကိုเนาะ
တကယ်ကိုသူတို့ရဲ့သူတို့ရဲ့လက်လာပါတွေကိုသူတို့ကိုယ်တိုင်ပဲဖွင့်တယ်တခြားသူတွေကိုသူတို့မဖွင့်ခိုင်းဘူးเนาะသဘောတရားကအဲ့လိုပုံစံဖြစ်ပါတယ်အဲ့ဒါကြောင့်မလို့တီရှပ်တို့ရဲ့လက်သေးလေးကိုဥပမာ၅ချောင်းလုံး၅ကိုကိုရဲ့လက်ပေါ့เนาะ၅၅ချောင်းစလုံးကိုကိုကညှက်ပြီးတော့ထည့်မယ်ဆိုလို့ရှိရင်ရတယ်ဒါမှမဟုတ်တစ်ချောင်းပဲထည့်မယ်ဆိုလို့ရှိရင်ရတယ်ဒါမှခြေသေးတော့မပါဘူးเนาะခြေသေးတွေမပါပါဘူးအဲ့ဒီထည့်ကိုထည့်ပြီးသွားပြီဆိုရင်ရေတပ်ကိုပဲတီရှပ်တို့ထည့်မယ်เนาะမတိသေးပါဘူးချဲလက်โอเคเนาะမတိသေးဆိုရင်လိုက်လောက်ပါလိုက်လောက်ပါเนาะအရန်ကိုမှထီရောက်မြန်ဆာနဲ့ပြီးတော့ဒါကိုတချို့ကထက်ထားပြီးပြီဆိုလို့ရှိရင်ဒီရေထဲမှာဒါကြောင့်တချို့ကဥပမာလေးကိုပြပေးတာเนาะခွက်သေးလေးပဲတချို့ကကင်ထားတာเนาะခွက်သေးလေးကိုပဲတချို့ကကင်ထားတယ်ပြီးတော့ဒီအရာကိုတချို့ကထက်ပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုးမှန်လေးရဲ့ရှေ့မှာရေခွက်ကမှန်ရှေ့မှာပေါ်နေရမယ်เนาะမှန်ထဲမှာဒီရေခွက်ဒီပေါ်နေရမယ်အဲ့တိတ်တနေရာမှာထားပေးပါတိတ်တနေရာမှာထားပေးပါ။ဘာဖြစ်လို့တိတ်တနေရာမှာထားပေးလို့ဆိုကိုသွားမကြည့်မိတဲ့နေရာလေးတစ်ခုမှာထားပေးမယ်။ကိုသွားမကြည့်တော့ဘူး။အဲ့ဒီမှာကိုသွားမကြည့်တော့ဘူး။အဲ့ဒီနေရာလေးမှာတွားပြီးတော့ထားပေးမယ်။ပြီးတော့ဒီရှင်တို့ကဒီလိုမျိုးပေါ့နော်။ဒီလိုကုတ်နံပါတ်လေးပေါ့။မြင်ရလားမသိဘူးနော်။ဒီရှင်ဘောပင်အနီလေးနဲ့ရေးထားတာနော်။မြင်ရလား။ဒီရှင်ပစားနဲ့ပဲပြောလိုက်မယ်နော်။၄နှစ်၁ခွန်၃ညနော်။၄နှစ်၁ခွန်၃ညโอเคเนาะ၄နှစ်တက်ခွန်တုံညကိုတီရှပ်တို့ကဒီရက်လက်ကဝတ်လက်ကဝတ်အောင်မှာဒီလိုမျိုးနေရာမှာတီရှပ်အိုင်လောက်မှန်နေရေးခိုင်းတဲ့နေရာလေးတစ်ခုပေါ့เนาะအဲ့လိုမျိုးမမြင်ရဘူးလက်၄နှစ်တက်ခွန်တုံညဟုတ်တယ်เนาะအမှားရေးပြတာတယ်เนาะ၄နှစ်ခွန်မဟုတ်ဘူးเนาะ၄နှစ်တက်ခွန်တုံညโอเคတီရှပ်ဒီအကောမက်တစ်ခု၄နှစ်တက်ခွန်တုံညလေးနှစ်တက်ခွန်တုံညเนาะโอเคเนาะလေးနှစ်တက်ခွန်တုံညကိုတီရှပ်တို့ဒီလက်ကဝတ်အောက်မှာရေးမယ်เนาะရေးမယ်เนาะလက်ကဝတ်အောက်မှာရေးမယ်ဒီလက်ကကိုတီရှပ်မြေတိုင်းရေးခိုင်းတဲ့အိုင်လာမန်နီမန်နီလောက်မြေးတဲ့နေရာမှာရေးမယ်ဒါပေမဲ့သူကကြတော့တီရှပ်တို့ဒီလက်ဖွဲ့တဲ့နေကိုဖွင့်တဲ့နေမှာပဲရေးမှာဖြစ်ပါရဲ့เนาะကြာတဲ့နေတွေမဟုတ်ဘူးเนาะဒီဖွင့်တဲ့အဒီအရာကိုတီရှပ်တို့လောက်တဲ့နေမှာရေးမှာဖြစ်တယ်လောက်တဲ့နေမှာရေးမှာဖြစ်တယ်เนาะလေးနှစ်တက်ခွန်တုံညဟုတ်တယ်เนาะအဲ့ဒါလေးကိုတီရှပ်တို့ကရေးမယ်ရေးပြီးွားပြီဆိုရင်တီရှပ်တို့ကဒီဟာကိုရေးထားပြီးပြီဆိုရှင်ကိုယ့်ရဲ့ညာဘက်လက်ကလေးနဲ့ဒီလိုမျိုးအုပ်ထားလိုက်ရမယ်ညာဘက်လက်ကလေးနဲ့ဒီလိုမျိုးအုပ်ထားလိုက်မယ်နော်အုပ်ထားပြီးပြီဆိုလို့ရှိရင်ကိုကဘာပြောမှလဲဆိုရှင်ငါစီကိုငွေကြေးနဲ့ပတ်သက်ပြီးတော့အညာဆိုဝင်လာပါစေဆိုပြီးတော့ကိုဆွတောင်းချင်တဲ့အရာကိုကိုဆွတောင်းလိုက်မယ်ကိုလိုချင်တဲ့အရာကိုပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးတော့ရောက်ကိုကဆူတောင်းလိုက်တယ်ဒီလိုမျိုးကိုကလှုပ်လိုက်တယ်ပြီးရင်အဲ့ဒီရေခွက်နဲ့အဲ့ဒီရေခွက်နဲ့မှန်တဲ့ကိုအတူတူမှန်ရရှိမှာရေခွက်ကိုပေါ်နေအောင်ထားပြီးတော့မှ၃ရက်တိတိထားမယ်၃ရက်ပြည့်သွားလို့ရှိရင်အဲ့ဒီလက်သက်တွေညှက်ထက်ထားတဲ့အဲ့ဒီရေခွက်ကိုအိတ်သားထဲမှာတွားပြီးတော့သွန်လိုက်ပါအိတ်သားအတွင်းထဲမှာနော်အပြင်မှာမဟုတ်ဘူးနော်တော်ကြာမှမဆိုလို့အိတ်သားအတွင်းထဲမှာသွန်လိုက်ပါဒါမှမဟုတ်လို့ရှိရင်မြေကြီးမှာလည်းတွားသွန်လို့ရတယ်တစ်ပင်ရဲ့အောက်ဒီမှာလည်းတွားသွန်လို့ရတယ်အမှအိတ်သားထဲမှာတွားပြီးတော့သွန်လိုက်လည်းရတယ်နော်ဒါကကြတော့တီရှပ်တို့ကကိုယ့်ရဲ့ပိတ်နေတဲ့လက်လာပါတွေကိုဖွင့်လိုက်တာပိတ်နေတဲ့လက်လာပါတွေကိုဖွင့်လိုက်တာပြီးလို့ရှိရင်အဲ့ဒီ၃ရက်ပြည့်သွားပြီဆိုရင်တီရှပ်တို့ရဲ့ဈေးကိုငွေတွေပြီးဘယ်ကနေပြီးလာမှန်းမသိအောင်လာလိမ့်မယ်ဘယ်ကနေပြီးဝင်လာတယ်ဆိုတာမသိရအောင်သူဝင်လာလိမ့်မယ်နော်အဲ့ဒီနီလေးကိုဒါကလက်ဖွင့်လိုက်တာနော်ဖွင့်လိုက်တာနော်ဒါအဲ့ဒါကြောင့်မလို့ငွေကြေးနဲ့ကန်ဟိုငွေကြေးကန်ပေါ့နော်ပိတ်ဆို့နေတဲ့ငွေကြေးကန်တွေကိုတချို့တို့ကဒီနီးနဲ့ဖွင့်လိုက်တာဖြစ်တယ်နော်သွားပြီးတော့လှုပ်ကြည့်ပါလွယ်ကူတဲ့ရိုးရှိနဲ့ဘာမှကြွတူဝဲစရာချမ်းစရာမလိုပါဘူးဒါပေမဲ့ကိုယ်စီမကိုယ်အိမ်မှာမှန်မရှိတဲ့သူကတော့မှန်ဝဲရမှာပေါ့နော်မမရှိဘူးဆိုရင်တော့ဝယ်ရမှာပေါ့เนาะအဲ့ဒါကြောင့်မလို့တချို့တို့ဒါဒီနီးလေးကိုတိတိချာချာလေးနဲ့တချို့ကဒီလိုက်မှာမျှဝေပေးသွားတာဖြစ်တယ်เนาะဒါကတကယ်ကိုရိုးရှိတယ်ဒီနီးလန်းလေးတချို့ခုပြောပြောပြနေတဲ့ပြောပြနေတဲ့နီးလန်းလေးတွေအားလို့တည်နီးလန်းလေးတွေအားလို့တည်ဒီနောက်နိုင်ငံတွေကပေါ့เนาะဆရာကြီးတွေဆရာမတွေတင်ပေးထားတဲ့နီးလန်းတွေဖြစ်တယ်အရန်မော်ဆန်တာเนาะအရန်ကိုမော်ဆန်တာအော်ချစ်သိလေးထားတယ်အရန်ကိုမော်ဆန်တာဒီနေ့ပေးတဲ့နီးလေးကလေဟိုအများကြီးဝယ်နေစရာမလိုဘူးเนาะကို့မှာရှိနေတဲ့အိမ်မှာရှိနေတဲ့အရာလေးတွေနေမဲ့တီရှပ်တို့ကလောက်ရမှာဖြစ်တယ်เนาะကို့မှာရှိနေတဲ့အိမ်လေးအိမ်မှာပဲလောက်ရမှာဖြစ်တယ်။အော် sorry တခုရှာသေးတယ်တီရှပ်ပြောဖို့တော့အဲ့ဒီထဲမှာစားလေးနည်းနည်းထည့်ရမယ်เนาะစားလေးနည်းနည်းထည့်ရမယ်ခုနကတော့ line ကလည်းထည့်နေတယ်တီရှပ်ကပြောဖို့မေ့သွားတယ်။အဒီထဲကိုစားလေးနည်းငယ်ထည့်ပါကို့အိမ်မှာသုံးတဲ့စားလေးပေါ့เนาะစားလေးနည်းငယ်ကိုထည့်ရမယ်เนาะဒီရေခွက်တဲ့ကိုစားလေးနည်းငယ်ထည့်ရမယ်เนาะ
ဟိုစားကိုနည်းနည်းလေးပဲအများကြီးမဟုတ်ပါဘူးစားလေးနည်းငယ်ထည့်မယ်ပြီးတော့မှအဲ့ဒီထက်ကိုလက်သေးလေးတွေတချို့တို့ကညှက်ထက်တာเนาะအဲ့လိုမျိုးเนาะစားဥပမာဘယ်နှမျိုးလဲဆိုလို့ရှိရင်မှန်ရယ်ရေခွက်ရယ်စားရယ်လက်သေးရယ်เนาะလက်သေးရယ်ဘောပင်အနီရယ်အဲ့လောက်ပဲเนาะအများကြီးမလိုပါဘူးเนาะစားလေးနည်းငယ်ထည့်ပါเนาะဒီချာလေးလိုက်လို့ကြည့်ပါထားရမှာကကြတော့၃ရက်ထဲပဲเนาะ၃ရက်ပြီလို့ရှိရင်အဲ့ဒီရေကိုဒီချေတို့ကသွားပြီးတော့တွန်လိုက်ပါတွားပြီးတော့တွန်လိုက်မယ်เนาะအိတ်သားထဲမှာပဲပြပြဒါမှမဟုတ်လို့ရှိရင်ဒီချေတို့အပြင်မှာပေါ့အမေကြီးမှာပဲပြတိတ်ပြင်မှာပြဒီချေတို့ကတွားပြီးတော့တွန်လိုက်ပါဒါဆိုလို့ရှိရင်ဒီချေတို့ရဲ့လုပ်ငန်းစဉ်တွေကအောင်မြင်စွာပြီးဆိုးပါပြီเนาะဘာမှထွတ်ထွတ်လုပ်စရာမလိုပါဘူးဒါပေမဲ့တတိထားရမှာအချက်ကကြတော့အဲ့ဒီမှန်ကိုကိုတွားမကြည့်မိဖို့ပဲเนาะတွားပြီးတော့မကြည့်မိဖို့ပဲကိုဥပမာဒီနေ့တနေ့ကနေမှာလောက်ထားတယ်ဆိုလို့ရှိရင်တော့၃ရက်တော့ရပြီလို့ရှိရင်ဒီလိုကတွန်လိုက်မယ်အဲလိုမျိုးသဘောပါဖြစ်ပါတယ်เนาะဒါဒီနေ့မှာဝင်လာကြတဲ့မိသားစုဝင်တွေရောက်စီတိုင်းပြီးစိတ်အချမ်းသာခြင်းကိုယ်ကြမ်းမှခြင်းနဲ့ပြည့်စုံပြီးပြည့်စုံကြွယ်ဝလှုပ်ရှားတဲ့သူတွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်း